မင်္ဂလာပါကျွန်တော်တို့လူဘဝမှာတော့အစာအစာအာရအဓိကပဲတရဘာတိုင်းလူတွေမကောက်ဘူးပေါ့နော်အဲ့တော့တပ်ပြေတတ်တာအာရတိတိကလို့ဆိုကြတာပေါ့ဒါပေမဲ့ကျွန်တော်တို့နေ့စဉ်မဖြစ်မနေစားတုံးနေရတဲ့အာရတွေကလည်းဘေးအန္တရာယ်တွေဖြစ်စေတယ်ဆိုတာလူတိုင်းလူတိုင်းတော့ခံစားသီးနေသိကြတယ်အစာအစာကြောင့်အော်အနေဝန်ရှိုးတယ်နေမကောင်းဖြစ်တယ်ဖျားနာတယ်ဒီလိုလေကြုံခဲ့ကြတယ်သို့တော်လည်းပဲကျွန်တော်တို့တွေကသိပြီးအာယုံမဆိုင်မိဘူးဖြစ်ပြီးသက်သာသွားတဲ့လူရှိတယ်အစားမလို့ယောဂဖြစ်တာရှိပေမဲ့လို့အစားမလို့တည်သွားတယ်ဆိုတဲ့လူပြတော်တော်နည်းတယ်လို့ထင်ကြတာပေါ့နော်ဒါပေမဲ့အခုဒါတနည်းအားပဲဒီသုတေသနာတစ်ခုမှဆိုရင်ဘာတွေ့လဲဆိုကဘာပေါ်မှာဦးရောင်ငားများပေါ့လေတိုက်ဖိုက်လို့ခေါ်တာပေါ့အဲ့ဒီယောဂကြောင့်သိတဲ့လူတွေကတစ်နှစ်တစ်နှစ်မှာတသိန်းကျော်ရှိတယ်။အဲ့တစ်နှစ်တစ်နှစ်မှာတသိန်းကျော်ရှိတယ်ဆိုတော့မြန်မာနိုင်ငံမှာဘယ်နှစ်နေလဲဆိုလို့ရှိရင်အခုနှစ်ပိုင်းအတွင်းမှာမြန်မာနိုင်ငံမှာဦးရောင်ငားများဆိုတိုက်ဖိုက်ယောဂဦးဆက်မှုလေးတိုးတိုးပြီးဖြစ်လာတာကိုမြင်နေရပါတယ်။အဲ့လိုဖြစ်လာတဲ့အကြောင်းတွေကိုကြည့်လိုက်မယ်ဆိုရင်လည်းအစားအစာမတန့်ရှင်းလို့ဖြစ်တာကြီးများပါတယ်အဲ့တော့အစားအစာမတန့်ရှင်းလို့ဖြစ်တဲ့ထဲထဲမှာအခုဒါကဘာမှပွဲလို့ရိုက်နေတာကတော့ဒီအသေးအောင်အတဝါပဲဖြစ်ပါတယ်အဲ့တော့အသေးအောင်အတဝါမှလည်းပဲအခုဆိုရင်ဒီဥရောပမှာရောအမေရိကန်မှာရောစတရော်ဘယ်ရီသီးတွေစားတဲ့နေရာမှာစတရော်ဘယ်ရီသီးတွေကနေပြီးတော့အသေးအောင်အတဝါပိုးပါလာတဲ့အတွက်ကြောင့်ယောဂါတွေဖြစ်တာကိုလည်းသူတို့တွေ့ရတယ်ဒါပြင်ဘာကြောင့်မှမသိပြင်နေဖြစ်တဲ့အသေးအောင်အတဝါလေးရှိခဲ့တယ်။အဲ့တော့ကျွန်တော်တို့ကြတော့အစာနဲ့ရေနဲ့တွဲနေတဲ့အကြောင်းအစာအစာမတန့်ရှင်းတာနဲ့ရေမတန့်ရှင်းတာနဲ့ကျွန်တော်တို့ကတွဲတယ်တွားပြီးဖြစ်နေတယ်။အဲ့တော့မတန့်ရှင်းတဲ့ရေနဲ့ကျွန်တော်တို့တွေကအစာအစာတွေဥခွက်ပကံတွေကိုစီကြောပြီးစားနေရတဲ့အတွက်ကြောင့်ဒီအချိန်ဒီမှာလည်းအစာအစာမတန့်ရှင်းမှုကိုပို့ပြီးတော့ဖြစ်စီပါတယ်။ဒါအပြင်ခုနောက်ပိုင်းမှာဖြစ်လာတဲ့ယောဂအမျိုးမျိုးနဲ့အတူတူဒါလူတွေရဲ့ကျန်းမာရေးအတွက်ထိခိုက်လာတဲ့အနေအထားရှိပါတယ်။အဲ့တော့အစားအစာတွေဓာတ်ရိုက်ယောဂပိုးဝင်လို့ကိုယ်ဆက်ပြန့်နှံ့တာရှိသလိုအစားအစာတွေထဲမှာပါလာတဲ့ပိုးမဟုတ်တဲ့အခြားပစ္စည်းတွေရှိပါတယ်။အထူးသဖြင့်ကဝတ္တဆေးပေါင်းတက်ဆေးပြီးအခါကျတော့ပဋိစီဝါဆေးဒီလိုစီအမျိုးမျိုးအပြင်ကိုလူဘီအနေဖြစ်စီတဲ့တတုဓာတ်တီဓာတ်ပစ္စည်းတွေပါလာတာကြီးလည်းရှိတော့ကျွန်တော်တို့ကဟောတွက်လို့မရတော့ဘူးဥမာအဖြစ်ဆိုလို့ရှိရင်ဒီအာဆင်နဲ့ဆိုတဲ့စိန်ဖြူဓာတ်ဟာကျွန်တော်တို့စတွေ့တော့တော့ဗမာပြည်မှာရေမှာတွေ့ကြတယ်အဲ့တော့လွန်ခဲ့တဲ့အနည်း20ကျော်မှာရေထဲမှာအာဆင်နဲ့တွေ့တယ်အဲ့တော့တောက်ရေမှာပါတဲ့အခါကျတော့တောက်ရေတောက်ရင်နဲ့ဒီအာဆင်နဲ့အစိတ်အသင်းနဲ့ယောဂဖြစ်တဲ့လူနာကြီးလည်းကျွန်တော်ကိုယ်တိုင်တွေ့ဘူးပါတယ်။ဒါပေမဲ့ဒါရင်လားဆိုမဟုတ်တော့ဘူး။အခုနောက်ပိုင်းကျတော့ဘာဖြစ်လာတယ်လဲဆိုတော့ကျတော့အစာအသောက်အစာအသောက်ထဲမှာဆန်ထဲမှာအာဆင်နဲ့တက်တယ်ပါလာတာရှိလာတယ်။အဲ့တော့ဆန်ထဲမှာအာဆင်နဲ့တွေပါလာတဲ့အကြောင်းဒီဆန်တွေရောင်းချတဲ့နေရာမှာအပယ်ခံရတာကြီးလည်းရှိလာတယ်။ဒါအပြင်တခြားဆန်းနေကဒီထဲမှာပါလာတဲ့ဓာတ်တွေဥမာအဖြစ်ဆိုလို့ရှိရင်ဒီပဓာစိတ်ပဓာစိတ်ဆိုလို့ရှိရင်လေဘယ်လိုနေရာဒီမှာတွေ့ရလဲဆိုတော့လူတွေကရွှေကျင်တဲ့နေရာမှာတုံးကြတာပေါ့နော်ပဓာစိတ်ကဆန်းနေလိုက်ဆိုတဲ့ဓာတ်တွေရှိတယ်ဒါပေမဲ့ဒီရေကဒီတိုင်းမနေဘူးတင်းစင်စီးစင်ပြီးချောင်းရည်မြည်ရည်ဖြစ်လာတော့အဲ့ဒီမှာငါးတွေကိုထိခိုက်လာတဲ့သဘောရှိအဲ့ခါကျတော့ငါးဒီမှာပဓာစိတ်တင်နာတို့ဒီဆိုင်နိုင်တင်နာတို့အပြင်အခြားဒီတတ္တဝါတွေမှာလည်းပဲဒီလိုဖြစ်ပျက်မျိုးတွေရှိလာတယ်။ဒါနမူနာလေးတွေပဲပြောတာပါ။အဲကြောင့်ကျွန်တော်တို့ဒီအစာအစာဘေးအန္တရာယ်ကြောင့်ယောဂဖြစ်ခြင်းနတ္တရှိဖြစ်ခြင်းအဲ့တော့နတ္တရှိဖြစ်ခြင်းဆိုတာဘာလဲဆိုတော့အသေးအောင်တဝါဖြစ်လာရင်သူကအသေးယောဂအသေးအစီဖုံးတာအသေးချောက်တာအသေးကျွတ်တာအသေးကင်ဆာစသဖြင့်
အဲ့လိုနာတာရှိယောဂါကြီးလည်းအစအစနေတစ်ဆင့်ဖြစ်နေတယ်။အဲ့လိုဖြစ်နေတဲ့ဟာဗျာလဲဆိုတော့ဥမာအဖြစ်မှုမြေပဲမှုတို့အဲ့လိုမှုတွေကျွန်တော်တို့ကနှမျောရပေါ့နော်။ဟုတ်ကဲ့အစားဆိုင်မှာမှုတက်ရင်လည်းတုံတန်တက်ရင်ကျွန်တော်တို့ကမျက်စိမိပြီးစားလိုက်ကြတာပဲ။အမြေပဲမှာမှုတက်တဲ့ခါကျတော့လေသူကဘယ်ထိသွားလဲဆိုတော့ဒီမြေပဲကိုစီချိတ်တယ်ဆိုရင်ပဲစီမှာလည်းမှုပါလာနေတယ်။အဲ့ဒါတွေကအသေးပစ္စည်းစီတဲ့နေတာရှိတယ်။အဲ့တော့ယောဂဖြစ်ခြင်းနာတာရှိဖြစ်ခြင်းကနေသေခြင်းတိဖြစ်နေတဲ့ကြောင့်ကျွန်တော်တို့ဟာအစားအစာဘေးအန္တရာယ်ကင်းရှင်းရေးကိုအထူးအာရုံပြုဆောင်ရွက်ကြဖို့လိုအပ်လာပါတယ်။ဒါလေးတော့ကျွန်တော်အနာမအနေနဲ့တင်ပြလိုပါတယ်ခင်ဗျာ။